အားလုံးမင်္ဂလာပါဒီနေ့ကကျွန်တော်အတွက်ထူးခြားတဲ့နေ့လေးတစ်နေ့ပါပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်စိတ်ကူးရှိခဲ့တဲ့အပျော်ရန်ခီးသွား vlog video ဆက်ရဖြစ်တဲ့နေ့ဖြစ်လို့ပါလွန်ခဲ့တဲ့ဆယ်စုနှစ်လောက်ကဗီဒီယိုရိုက်ကူးရေးကိုဝါသနာပါလို့၃နှစ်လောက်ကျင်လည်ခဲ့ပူပါတယ်ဒါကြောင့်ကင်မရာတွေနဲ့မစိမ့်ခဲ့ပါဘူးခုတော့မကန်နာကြပြီဖြစ်တဲ့ကင်မရာကိုပြန်ကန်ဖြစ်ပါပြီအင်တာနက်တင်ကြတဲ့ဒီဘက်ကမှာတော့ဗီဒီယိုမှတ်တမ်းတွေပုံစံမျိုးစုံနဲ့ခေတ်ဆက်လာတာတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ဝန်ထမ်းပါတဲ့ခီးသွာ blog ဗီဒီယိုတွေဖန်တီးဖို့ဒီနေ့မှ channel တက်စလိုက်ပါတယ်။ကျွန်တော်မွေးဖွားကြည့်ပြင်းရာမူပြင်းတဲ့တစ်ခွင်မှာတော့နာမည်ကြီးတောတောင်ရေးမြေတဘာဝရှုခင်းနဲ့ပင်လယ်ကမ်းခြေအလှတွေကအများကြီးရှိတာမို့တစ်ခုပြီးတစ်ခုရွေးချယ်ပြီးကြိုးစားရိုက်ကူးဖန်တီးသွားပါမယ်။ဒါကြောင့်မိတ်ဆွေတို့ကျွန်တော်ရဲ့ဗီဒီယိုတွေကိုကြည့်ရှုအားပေးကြပါဦးခင်ဗျာဒီနေ့မှာတော့မူပြည်နယ်တမစင်းမြို့ဖောင်စင်ရက်ကွက်ကနေ3မိုင်လောက်ဝေးတဲ့တောတောင်ထဲမှာရှိတဲ့နာမည်ကြီးပင်ကလန်ရေတံခွန်စီကိုအလဲခီးသွင်းရင်းဗီဒီယိုမှတ်တမ်းရိုက်ပါမယ်ဖောင်စင်ရက်ကွက်စီကိုကြက်ကမီဆက်ဆက်ဘက်ကနေလာမယ်ဆိုရင်တမစင်းရက်မြို့ရင်းကိုဖျက်ရပါမယ်မလမြန်ဘက်ကလာမယ်ဆိုရင်တော့ဖောင်စင်ရက်ကွက်အဝင်ဝမှာရှိတဲ့တံဖြူစဲမျိုးအဝင်ဆိုင်ပုတ်ကြီးကလမ်းအတိုင်းဘင်္ဂလန်ရေတံခွန်တွားရတော်လန့်ကလေးကိုရောက်ပါမယ်အရေးကောင်းတဲ့ရဘာပင်မြစ်တွေကြားတော်လန့်ကလေးကစက်ဘင်းဆိုင်ကဲတစည်းစာလောက်ပဲလေလေသွားလို့ရပါတယ်စည်တနာရှင်ရသားတွေပြပြထားကြလို့တော်လန့်စုပေမဲ့လမ်းမကျန်ပဲအဆင်ပြေပြီးသွားလို့ရပါတယ်ကျွန်တော်က 7C ဝဒနာနဲ့ဗီဒီယိုရိုက်ချင်တာကြောင့် Mountain 7နဲ့သွားပါတယ်တချို့နေရာတွေဆိုရင်ဘီလန့်မြေခင်းလန်းနဲ့ဆိုတော့ 7 နေရာလွယ်ပါတယ်ကွန်ကရစ်ချောင်းကူးတရားတွေရောက်လဲလန်ကီပို့ပြီးချုံမွေပါတယ်ဒီကောဝေးကြနေလားဝေးကြနေလားနေစင်ကရဘာပင်နေအောင်စုပ်ကစားကြီးပင်လာခဲ့လို့လားမသိရဘာပင်နေချာတော့ရတာပြောကြလို့ရှိပါတယ်啊你来来嘛啊啊我把大碗嘛啊记住ရဘာတို့အတွင်းဘက်ရောက်လာလေးလေးဂုံစင်းဂုံတက်ပူနေရလေးလေးပါပဲကုန်းမြီခြုံတော်တွေလည်းမြင်လာရပါတယ်ရဘာပင်ပြိုစိုက်ခင်းတွေကလည်းညီညီညီမာစီတန်းနေကြတာတမျိုးကြည့်ကောင်းနေပါတယ်တော်လန်ကလေးစုပေမဲ့နေရာတော်များများလမ်းကောင်းပါတယ်။သွားရမြန်ပါတယ်။အလားလားကြီး။အမိုင်လားကြံ။အမိုင်ကြီး။ရလား။ဟာ။ကင်မရာကန်ပြီးသွားရတော့စပင်းကိုတတိနဲ့ထိမ့်ပြီးနေရပါတယ်။အချိန်နေတဲ့အခါတချို့ဂုံးတက်တွေဆိုရင်စပင်းပေါ်ကဆင်းပြီးတွန့်တက်ရပါတယ်ဒါကတော်တဲ့ဖြက်စီလာတဲ့
စမ်းကြောင်းတိတိလေးပါဒါကຫນွေပင်လိုခွေပတ်နေတဲ့ခြုံတော်ပါဝေးကြနေလားဝေးလာအဲတော့ဝိုင်းလာရဘာပင်မြစ်တွေကြားငှက်အော်တန်ကတာယာကြည်နူးစရာကောင်းပါတယ်တကယ့်တောတပါဝါနဲ့ကြီးငှက်အတန်ကမကြားရတာကြာလို့ငဝင်ချိုလာပါတယ်လမ်းမှာအလေအလတ်စမ်းကြောင်းတွေလည်းဖြတ်ရပါတယ်စမ်းရည်စည်းတန်ကစိတ်အေးချမ်းပြီးအမောပြေစေပါတယ်စံကြောင်းကြီးကအတော့ကိုကြည်လင်နေပါတယ်ကင်မရာတစ်ဖက်နဲ့မှုစပယ်နေရတာအရှိန်မရှိဖြစ်ရတယ်ဒါကြောင့်ဂုံးတက်ဆိုရင်ဆင်းပြီးတွန်းတက်လိုက်တယ်ခန္ဓာလန်တော်ဇက်ကရေကြမ်းတန်သဘောဝေါ်ကြားလာရလို့ဘင်္ဂလန်ယူရဂွန်နဲ့နီးလာပြီလို့ခံမမိပါတယ်မီးပြင်းနေထားကကုန်းမီးဖြစ်လာလို့စပင်းကိုမစီးတော့ပဲဆင်းပြီးတွန်းတက်လာလိုက်တယ်ဘင်္ဂလန်ယူဂွန်နဲ့အနီးဆုံးနေရာကိုရောက်တော့စပင်းကိုနေရာတကျထားပြီးယူဂွန်စီရှောက်လာလိုက်တယ်ဒီရှူလန်းကယူဂွန်ကိုအောက်ဘက်ပိုင်းကနေမြင်ရမဲ့ရှူချောက်တွေကိုဆင်းတဲ့လမ်းမှာတဝုံဝုံနဲ့ခြေလောင်နဲ့ယူဂွန်ရေချတန်ကကျွန်တော်ကိုစီးကျူနေပါတယ်ဒါကရေကစားသူတွေကိုတတိပီးတဲ့ဖီနိုင်းပါဒီဘက်လန်ကတော့ရေကုံပေါ်ပိုင်းစီးနေတဲ့ဆန်းကြောင်းနဲ့တိုးတောင့်တဘာဝလှကိုရှုစားရမယ့်လမ်းပါကဲကျွန်တော်နဲ့အတူလိုက်ကြည့်လိုက်ရအောင်ကျောင်းဆောင်ကျောက်တုံးတွေကြားရည်ကြည်တန်းတွေကွေပတ်စီစင်းလာပြီးရှိကရှူကြောက်ကြီးတဲ့ထိုးဆိုင်စီစင်းသွားပုံကတကယ်အမိုက်စားမြင်မင်းပါပဲရင်သက်ရှုမောအံ့ဩစရာကောင်းလာပါတယ်တဘာဝရည်တန်းနဲ့မျက်နှာတက်လိုက်တော့စိတ်ရောကိုယ်ပါလန်းဆန်းသွားပါတယ်မြုပ်ခံပပြဆရာတူကလည်းဘင်္ဂလန်ယူရဂွန်ရဲ့အလှကိုအခုလိုရေးပွဲခဲ့ပါတယ်။မြေမာတောင်ပိမ့်ပိမ့်မှောင်ဟင်မုံနဲ့ယူရဂွန်စီးဖြတ်အဆင်းတစ်ဝိုင်းယုံပင်မျိုးစုံကိုထက်စီမလို့တော့ကြံ့ခဲ့ပြုံပြန်လို့ခြေဟောက်တန်တငယ်ငယ်နဲ့တီနေဟန်ကြီးကပြဆန်လဘင်္ဂလန်ရှုခင်းဆိုတဲ့ဒီကြီးကပြကိုရေးပွဲခဲ့ပါတယ်။မူရဒီကလာမို့ခဲသားရောင်မူတိန်နဲ့သိန်းစုတဲ့တောတောင်ရည်မီတဘာဝကလိုက်ပတ်လာပါတယ်ဒီလုံးကြီးတွေတဝုံဝုံစီးကြနေတဲ့စုညံတန်ကပတော်လုံးကိုပဲ့တင်ဆက်နေပါတယ်ဒီကုန်ထပ်ပိုင်เจ้าฆ่าจ้องหาดูจีก็ตอกูจี้บาเลยจอกปะโบก็มีจีตันนี่ก็แลดีเนี่ยจีเล่นนี่ล่ะบาเลยยีรกุนโปบายญีม้วมาน่ะตลอดลับตาอย่างนี้ล่ะအောက်ပိုင်းရေကုန်မြေလေးကတော့ပူပြီးတာလှပလိုက်မယ်လို့ယုံကြည်မိပါတယ်ဒါကရေကုန်အောက်ပိုင်းရှူကြောက်တဲ့ဆင်းတဲ့လမ်းမှာရှူလမ်းကမဆောက်ပြီး
จ้าตรงเจ้าเคดีเนี่ยชดแต่แต่ลำหมูชีกูไม่จ้าอ๋อแค่แค่แค่เทียนดีเสียบาร์เลยกำลังจะพันหมูจนตัวดอกตอดริทาบีเสียบาร์เลยลูกเชียนชูก้าขันขันเดะในหลวงจูจีช่องกูด้วยแต่ถ้าไปลูกแต่งดีเสียอะไรโตกูเสียบีบาร์เลยဒီလုံးရည်သူကြီးကအမိတနေရကြောက်ပြတတ်ကနေရှင်ပြင်းပြင်းထိုးဆိုင်စီးစင်းနေကုန်ကအော်အော်နဲ့တက်သွားလာအောင်ပန်းနှပ်ပါတဲ့ဦးလေးပါပဲကျွန်တော်ရောက်တဲ့ဒီနေ့ကတော့ရည်လက်ကစားသူတွေအနေချင်းသာရှိပါတယ်လူကူတန်တိတ်မကြပဲသုံးဝုံးကြနေတဲ့ရည်တော်နံပဲဆင်ညာနေပါတယ်နေတိုင်းလူလွေလာတဲ့ရေမုံရေမွားတွေကလည်းမွေးပွေပွေရွာနေကြလို့ပါပဲပင်္ဂလန်ဆိုတာမို့ခေါ်ပါပင်ဆိုတာကြောင်းတဲ့လို့အဓိပ္ပာယ်ရပါတယ်မြန်မာလိုပြန်ရင်တော့ဂျိုင်းနဲ့တဲ့ရေကုန်ပေါ့ဒါကရေလက်ကစားသူတွေစီထားတဲ့အကြောက်သုံးလေးတွေရဲ့အမှတ်တရပုံပါဒီကုန်းမှတ်တမ်းစိတ်ကြိုက်ရိုက်ပြီးတာနဲ့အိမ်ပြန်မလို့လို့တော့နင်းနေကြနိုင်ထိုးနေပြီဒါကြောင့်7ရှိရကိုခတ်တွက်လျှောက်လာပါတယ်လာရလန်တိုင်း7 CV ပြန်လာပါတယ်ပြန်ကီးကကင်မရာကိုအဲ့တဲ့တင်ပြီးပပပပပြန်ခဲ့ပါတယ်။ကဲကျွန်တော်ရဲ့မှတ်တမ်းလေးကတော့ဒီမှာပဲအဆုံးသတ်သွားပါတယ်။ဗီဒီယိုကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ရဲ့ Facebook Page နဲ့ YouTube Channel တွေမှာ Like and Subscribe လေးလုပ်ပေးကြပါအောင်ခင်ဗျာ။